မင်္ဂလာပါရှင်။ Foodie Forward Channel ကနေကြိုဆိုပါရစေ။အပတ်စဉ်စနေတနင်္ဂနွေနေ့တိုင်းမှာဟင်းချက်နီမုတ်လုံနီဗီဒီယိုလေးတွေကိုအမြဲတမ်းတင်ပေးနေတာမို့လို့ Foodie Forward Channel လေးကို Subscribe လုပ်ပြီးခေါင်းလောင်းလေးကိုနှိပ်ပေးထားပါအောင်ရှင်။ဒီနေ့ပြပြပေးခြင်းနဲ့မုတ်လုံနီလေးကတော့ခလေးတွေပါမကလူကြီးတွေပါကြိုက်နေတတ်ကြတဲ့အိမ်မှာပဲလွယ်လွယ်ကူကူပြုလုပ်လို့ရတဲ့ဝေဖာပြုလုပ်နီလေးကိုပြပြပေးခြင်းပါတယ်ရှင်။အရင်ဆုံးဝေဖာအတွက်မုတ်ဆဆက်ပါမယ်ရှင်ကျမကတော့ဒီနေရာမှာ Waffle mix ဂျုံကိုတုံးထားပါတယ် Waffle mix နဲ့အခြားဂျုံတွေကဘာကွာလဲဆိုတော့ Waffle mix ကဝေဖာအတွက်ချိုးစားတွေအကုန်လုံးကိုဆက်ထားပြီးသားရေသို့မဟုတ်နွားနို့နဲ့အစင်သင့်ဖြော်သုံးရုံပါပဲရှင်တကယ်လို့အခြားဂျုံ all purpose ဂျုံတွေသုံးမယ်ဆိုရင်တော့ baking soda နဲ့စားကိုအချိုးကျဆက်ပြီးတော့သုံးရပါတယ်အဲ့တော့ကျွန်မကလွယ်လွယ်ကူကူနဲ့အချိန်သိပ်ပေးစရာမလိုတဲ့ဒီ waffle mix ကိုပဲသုံးပါတယ်ရှင်ဝေဖာအတွက်ပါဝင်ပစ္စည်းလေးတွေက waffle mix ဂျုံနှစ်ခွက်အခုပြနေတဲ့ခွက်ကလေးနဲ့နှစ်ခွက်ပေါ့နော်ထမင်းစားစွန်းနဲ့ဆိုရင်8စွန်းတကြားထမင်းစားစွန်း1စွန်းကျဥတစ်လုံးစီထမင်းစားစွန်းနဲ့1စွန်းရေ200 ml ပဲဖြစ်ပါတယ်ရှင်ပါဝင်ပစ္စည်းတွေအကုန်လုံးကိုတည်တည်ချာချာလေးနှံ့နေအောင်မှွေပေးပါရှင်တည်တည်ချာချာနှံ့နေအောင်မှွေပေးပြီဆိုရင်တော့ဝေဖာစပြီးတော့လုပ်ပါမယ်ရှင်အရင်ဆုံးဝေဖာဆက်ကိုစီတုပ်ပါမယ်မုတ်သားတွေအိုးမှကတ်နေမှာဆိုလိုပါရှင်ဒီဝေဖာဆက်လေးက300တာတအားကိုလွယ်ပါတယ်မီးပလက်စထိုးလိုက်တာနဲ့ဆက်မှာပါတဲ့မီးစိမ်းလေးကလင်းနေမှာပါရှင်မုတ်ရည်ထဲအဖုံးလေးပိတ်ပြီးတော့ဆက်မှာပါတဲ့မီးစိမ်းလေးပိတ်သွားပြီဆိုရင်မုတ်ရပါပြီရှင်လို့ရတာတအားကိုလည်းလွယ်ကူပါတယ်ရှင်အဓိကစီကိုနိုင်တုတ်တယ်ဆိုရင်မုတ်သားတွေမကပ်ဘဲနဲ့ခွာရတာပို့ပြီးတော့လွယ်ကူပါတယ်ရှင်မုတ်လို့ပြီးရင်ဆက်ကိုဘလို့ဆေးကြောတန့်စင်မလဲကလည်းအရေးကြီးပါတယ်တိတိချာချာမဆေးမိရင်ဆက်ကစီကြီးစော်နန်းတတ်ပါတယ်ရှင်လွယ်ကူတဲ့ဆေးကြောတန့်စင်နည်းလေးတွေကို sharing လုပ်ပေးထားပါတယ်ရှင်ပထမနည်းလမ်းကဆက်ကိုမီးပလက်တက်ထားပြီးတော့ရွှေပူဆက်ထဲကိုလောင်းထည့်ပြီးတော့စူပွက်လာပြီဆိုတော့မှဆက်ကိုနဲ့တန်ရှင်းရေးလုပ်တဲ့နည်းလမ်းလေးပါရှင် Then do it as many times as you need to. Flip it over too until you got it cleaned up. နောက်တစ်နည်းကတော့မုံနှစ်နဲ့ပဲတန်ရှင်းရေးပြုလုပ်တာပါကျမကတော့ပထမနီလန်သုံးပြီးတော့တန်ရှင်းရေးပြုလုပ်ပါတယ်တကယ်လို့ဆက်ကူနဲ့တန်ရှင်းရေးပြုလုပ်ရတာမလွယ်ကူဘူးအဆင်မပြေဘူးဆိုရင် wet tissue နဲ့သုံးပြီးတော့တန်ရှင်းရေးပြုလုပ်လို့ရပါတယ်ကျမကတော့ wet tissue သုံးပြီးတော့ပထမနီလန်အတိုင်းတန်ရှင်းရေးပြုလုပ်ပါတယ်ရှင်အခုလိုအချိန်ပေးပြီးတော့ကြည့်ရှုပေးတဲ့အတွက်လည်းအရန်ကိုကျေးဇူးတင်ပါတယ်ရှင်ဒီထက်ပိုမိုကောင်းမွန်တဲ့ဟင်းချက်နီးမုတ်လုံနီးဗီဒီယိုလေးတွေအတွက် Foodie Forward Channel လေးကို Subscribe လုပ်ပေးခဲ့ပါအောင်ရှင်ကျေးဇူးတင်ပါတယ်